ထိုင်းကနေเนาะကျွန်တော်မြန်မာပြည်ကိုဖုန်းပေးကိုတန်းဖြစ်ပေးလို့ရတဲ့ကောက်ကိုကျွန်တော်ဖွင့်ပြပေးမယ်เนาะအဲ့တော့ကျွန်တော်ဒီကောက်ကိုကျွန်တော်ဗီဒီယိုတွေဖွင့်ပြပေးဘူးတယ်ဒါပေမဲ့တချို့ကနားမလည်တော့เนาะကျွန်တော်ဒီစာလေးပြန်ပြပေးမယ်ဒီဗီဒီယိုမှာအသေးစိတ်ဒီရှင်းပြပေးမယ်เนาะအဲ့တော့ကျွန်တော်ဒီ Play Store မှာဒီ software လေးကိုအရင် download ဆိုပါเนาะ okay ကျွန်တော်ဒါထိုင်းဖုန်းနံပါတ်နဲ့ဖွင့်လို့ရရင်เนาะအရင်ကတော့မရဘူးခုနောက်ပိုင်းရတယ်ဗျအဲ့တော့ကျွန်တော်တို့ကအကောက်ဖွင့်မှာဖြစ်တဲ့အတွက်ကြောင့်မလို့အောက်မှာရှိတဲ့ register ကိုတစ်ချက်နှိပ်ပေးရမယ်เนาะokay ပြီးရင်တော့ကျွန်တော်တို့ကဒီအပေါ်တော့မှာတော့ကိုယ့်ရဲ့ account name ထည့်ပေးရမယ်เนาะကျွန်တော် name ကိုအင်္ဂလိပ်လိုပဲထည့်ရမယ်မြန်မာလိုရေးလို့မရအောင်เนาะအဲ့တော့ကျွန်တော်တို့ကအင်္ဂလိပ်လိုတစ်လုံးလောက်ထည့်လိုက်လည်းရတယ်เนาะပြည့်စုံမထည့်လည်းရတယ်ကျွန်တော်တို့ဒီဒုတိယကြောင်းမှာတော့ time phone number ကိုထည့်ပေးရမယ်เนาะကျွန်တော်ဒီမှာ time phone number တစ်ချက်ထည့်ပေးလိုက်မယ်เนาะပြီးရင်တော့ကျွန်တော်တို့ကဒီအောက်မှာကတော့ pin number 6လုံး pin number 6လုံးဆိုတာက account ထဲကို login ဝင်ရမယ် pin number ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီအပေါ်မှာ short loan အောက်မှာ short loan အကြောင်းအတူတူပေးရမယ်เนาะအပေါ်နဲ့အောက်နဲ့ကဏ္ဍချင်းတူတူပဲပေးပါเนาะ okay short loan ပေးပြီးသွားပြီဆိုရင်ကျွန်တော်ဒီမှာเนาะ register ကိုတစ်ချက်နှိပ်ပေးလိုက်မယ်เนาะဟုတ်ပြီကျွန်တော်ကဒီမှာ register ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီနေရာမှာကျွန်တော်တရားလေးရှင်းပြပေးရှင်เนาะတချို့ကနားမလည်တာဒီနေရာပဲဗျ။ဒါကြောင့်လဲဆိုတော့သူကထိုင်းဖုန်းနံပါတ်နဲ့ဖွင့်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့အကောက်ကိုဆက်ရှင်းသုံးပြုလို့မရဘူးเนาะအတီးပြုပေးဖို့လိုတယ်ကျွန်တော်တို့ကဒီ admin ကတီးပြုပေးမှရမယ်เนาะအဲ့တော့ကျွန်တော်ဘယ်လိုလုပ်ခိုင်းရမလဲဆိုတော့ကျွန်တော်တို့အနေနဲ့ဒီအနီအောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီ admin C ကိုကူညီသွားတောင်းလို့ရရင်เนาะကျွန်တော်တို့ဒီသူတို့ရဲ့ဒီ face messenger ကိုရောက်သွားမယ်အဲ့ဒီခါကျရင်ကျွန်တော်တို့က share မြန်မာအကောင့်ဖွင့်ခြင်းလို့ကထိုင်း agent နေပေးပါလို့ပြောလို့ရှင်သူတို့ကကျွန်တော်တို့ထိုင်း agent link နေကျွန်တော်တို့ပေးလိမ့်မယ်เนาะအဲ့ခါကျရင်ကျွန်တော်တို့က agent တွေကိုဆက်သွယ်ပြီးတော့ဒါကျွန်တော်တို့ကသူတို့အတီးပြုခိုင်းလို့ရရင်เนาะကျွန်တော်တို့အတီးပြုပေးမှဒါ link ကျွန်တော်တို့ကဒါကောက်ထဲဝင်လို့ရမှာဖြစ်ပါရဲ့နော်ကျွန်တော်ဒီမပြုတ်ရသေးရင်ကောက်ထဲဝင်လို့မရဘူးဗျအဲ့တော့ကျွန်တော်ဒီကောက်ကိုကျွန်တော်အစမ်းဝင်ပြရမယ်နော်ကျွန်တော်ကောက်ဖွင့်ပြီးတော့ပြီဒါပေမဲ့ကျွန်တော်ဒီနေရာမှာ login ဆိုတဲ့နေရာမှာကျွန်တော်တစ်ချက်ဝင်ကြည့်မယ်နော်ကျွန်တော်အတီးမပြုတ်ရသေးဘူးဒါပေမဲ့ကျွန်တော်ရမယ့်ရကျွန်တော်စမ်းပြမယ်နော်မရပါဘူးနော်ကျွန်တော်တို့မင်းများကနားလည်မှုလိုရနေတာအကောက်ဖွင့်ပြီးတော့ပြီဘာကြောင့်ဝင်လို့မရလဲ OTP တောင်းနေတယ် OTP မချပေးဘူးဆိုထိုင်ဆောင်နေ OTP မချပေးဘူးနော်ကျွန်တော်ဒီမှာဝင်ကြည့်လိုက်မယ်နော်မရဘူးနော်ဒီမှာတွေ့လားဒီလိုမျိုးပြောနေမယ်เนาะအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ကရှေ့မှာပြောခဲ့သလိုပဲအကောက်ကိုအတီးပြုတ်ပေးရမယ်เนาะသူတို့ agent တွေကကျွန်တော်တို့အတီးပြုတ်ပြီးမှသာလျှင်ကျွန်တော်ရဲ့အကောက်ကသုံးပြုတ်လို့ရမယ်အကောက်ထဲကို login ဝင်လို့ရမယ်เนาะအဲ့တော့ကျွန်တော်ကတော့ဒီမှာကျွန်တော်အကောက်ကိုကျွန်တော်အတီးပြုတ်ပေးလိုက်ပြီเนาะကျွန်တော်က agent ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အကောက်ကိုကျွန်တော်ငွေကျပ်ငွေ3000ပေါ့เนาะကျွန်တော်ထည့်ပေးလိုက်ပြီเนาะကျပ်ငွေ3000ထည့်ပြီးကျွန်တော်ဒီမှာဝင်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဝင်လို့ရပါပြီเนาะအဒီနေရာမှာတချို့ထင်တာကဒီကျပ်ငွေ3000ကအချင်းဝင်ပေးရမှာလားမဟုတ်ဘူးเนาะကိုကောက်ထဲကိုပြန်ဖြည့်ရမှာเนาะကိုကောက်ကိုကိုတောင်းအောင်ပဲပတ်စံမဲ့ဖြစ်ပါရဲ့เนาะဒီမှာ3000ကိုကိုကောက်ကိုပြန်ပြီးတော့ဖုန်းပေးပြန်ဖြည့်လို့ရမှာဖြစ်ပါရဲ့เนาะတကယ်လို့မိတ်ဆွေတို့အနေနဲ့အချင်းတီးပြုတ်လို့နေကျွန်တော်စီကိုဆက်သွယ်လာလို့ရပါတယ်ဗျအားလုံးပဲအဆင်ပြေကြပါစေဗျ